tu ayam strong kita dah bawa no ayam tu go tu coffee dah longa si ye, nak tu kujar tu nanti mungkin kujar di bawa tu tu tenan same tu pi ye tu bawa no kain ni bawa no kain ni tapi mungkin dia bawa macam cuy oh macam boleh jangan dia kain wah. เออเขาเดี๋ยวตัวยังจูซ่าเองตัวยังจอยแต่แกไปแล้วมาอู้สปูไปเสียชีวิตตัวอะไรแต่แกตัวยังบ่เนาะแต่แกเจ้าบุกเอาแต่ไม่รู้ไม่ใจคุ้นเสียงว่ามิสแกรนยี่มันนั่งท้องนั่งสั่งอะไรเราไม่บ่เนาะอาจจะอารมณ์ใช่ไหมอารมณ์ไปก็ไปแล้วลาบีเปียจะชอบจะยังดูแลจะยังยังดูแลจะยังแทบยังเนาะส่วนอันนี้ลาบีเปียจะบ่เนาะแต่ไม่ประกาศก็ว่าแฟนพี่ก็ว่าอย่างมีใจมาบ้างแล้วเหรอ ได้แล้วได้แล้วสบายกว่าบ้านนี้จะอะไรตุ้งยังชิ้นอะไรบ้างเนี่ยยี่มาอะไรบ้างเนี่ยกูเออหรือบีบ้าอะไรบ้างเนี่ยแต่แกได้เซ็นไปเนี่ยกูอะไรมึงจะคู่รู้ชนะชีเลยแบบว่าอะไรมึงเว็บไปอย่างบ่เนาะโมโหของพี่อันนี้แท้ตุ้งไม่ให้ตัวเร็วปูพี่ตัวอุซาบีอะไรแบบว่าอย่างอากูว่าตัวบ่ได้เขาเด็ดแบบว่าตัวกูเลยอะไรไม่มั่นไม่ยูสอะไรเซ็นไปว่าแต่ไม่รู้จะ มิงลาวาเช่กูรอดอร์บอนอ่ะแต่เช่นนี้ย้ายไปเดนเอาจากที่ปาวากินเนี่ยจุดๆเราจะเราไปเราจะปาวากินเนี่ยใกล้ดีเราชิบไปครับวันนี้ตั้มีเอ็มเกสียคริสจอนายแต่ดีมูสเลยแต่เช่นนี้มาที่พ่อพี่อันนี้เนี่ยยกเกษียณเนี่ยเจ้าสังหาบอนตั้มีพี่เอ็มเอวิวอะไรตั้มีกูรู้ขอใจวันนี้กูสวยเลยที่แต่เช่นนี้พี่ดอก ก็ไม่เอามากูรู้ละแม่ใจกูรู้ยาละกูอะไรแม่ใจวะเนาะเฮ้ยเดี๋ยวยังว่าสวยแล้วว่ามิงลี่มาเซลแล้วว่าอยู่ยาลิสเซย์เว้ยอะไรแบบใจเดียวสวยแต่กลางวันลี่ไม่ใจจำยังไงวะกูนั่งไปอะไรแบบเนาะนั่งกูบอกเนาะตัวใจถ้าบอกอะไรแบบจะตั้มีเกย์อะไรแบบยิ่งจะทำยังไงสวยแต่มิงลี่เล็กเช่นไหนยิ่งเชียร์วะเนาะอาจจะแบบชิดเดียวสวยแล้วแล้วจะแบบเชียร์แต่จะนั่งจ่อเลย ป้าบอกเนาะตอนนี้เย่อภิเลหะตุลอภิเลหะเดี๋ยวบอกแต่แกตอนนี้แลมมาไม่อยากไปเนี่ยแลมมาอยากหรอเนี่ยตัวนี้ส่งมาไปเนี่ยทุกคู่เริ่มมาสวยป้าบ้านเนี่ยเนี่ยแต่งมีพี่เดี๋ยวบอกเนาะตอนนี้บ้าไปแล้วหรอป้าเนี่ยตีเอาแต่ป้าเจ้าเล่ไปแล้วจะตอนนี้อะไรเนี่ยวัฒนาบาร์เราเลยที่ป้าบอกพี่เราตอนนี้ดาลีเลิกเชนเนี่ยดีแต่เชนลีเดี๋ยวมาบ้าเชนเราไปพัฒนาเราแล้วว่า แล้วมาคุยมาอยู่บ่เนาะวันนี้เราอันนี้ตั้มอยู่ไปเลยยี่มาวิสส่งนี่จะทุบยาอะไรใช่ไหมกล้องว่าวันนี้มีอ๋อจะชวนอะไรตัวมาลีบาลาสูบอยู่กล้องว่าวันนี้ตีใจอันนี้ใช่ไหมป้าลูกยังเมื่อยันนี่ทราบอยู่ยังใครเนี่ยบ่เนาะยังใครเนี่ยใช่ไหมอ๋อจะชวนอันนี้มาวาสูบอยู่กล้องว่าวันนี้ชิบใจบ่เนาะอันนี้เลยตั้มอยู่ชิบใจเจ้าเชียงกงเลยแต่แกจะสูบยาอีกจะไหมเฮ้ยแต่ตั้มอยู่บ้านไปแล้วลูกไอ้แกตั้มอยู่มือมาเนาะสุดที่
လုံးဝမလဲဘူးလုံးဝလဲလို့မရတဲ့လူမျိုးပေါ့အကုန်တိနေအကုန်လုံးတိရဲ့ဩဘဘလားဘဘတကယ်ပါတကယ်တပိတဲ့မရှိမဖြစ်ပါတော့တကယ်အရေးကြီးဆုံးလူလဲဟုတ်တယ်ပေါ့ဘာဆိုတော့ဘဘနဲ့ကြတော့သူငယ်ချင်းလူလဲပေါင်းတယ်ညီမလူလဲပေါင်းတယ်ကိုယ့်ရဲ့အဲ့လိုမိဘလူလဲပေါင်းတယ်ဆိုတော့တကယ်လည်းအစီအမင်းကြီးကိုအဲ့လိုတခုလိုလိုချင်တာရှိလဲဘဘအဲ့လိုဝယ်ပေးရပေါ့နော်မိုးဘိုးအောင်ပေးအမေထက်သူမရသူတွေကိုပို့ပြီးတော့သူကဥစားပေးရအဲ့လိုမျိုးပါပါ။အရင်အကိုရဲ့သူပေါ့။ဒါဟုတ်တယ်ပါပါ။သူကိုယ်ရဲ့လည်းမိန်းမမယူဆိုတော့လည်းစင်ပြေသွားပါတပည့်တို့တဲ့။အဲဒီလုံးလုံးမယ်ဆိုတာအတိုက်ခံရတော့ရှိမှာပဲ။ဘာဖြစ်ကိုဒီအတိုက်ခံရနေမျိုးကိုအကောင်းဆုံးဖြစ်အောင်လို့ကြော်ဖြတ်နိုင်အောင်ကြိုးစားမယ်။ဘာလို့ကိုယ်ကိုချစ်တဲ့လူရှိတယ်လို့မုန်းတဲ့လူလည်းရှိရပါဖြစ်။ကိုယ်မုန်းတဲ့လူရှိရင်အော်ငါ့ကိုကောင်းစေချင်လို့ပါလား။တစ်ချိန်ကြရင်ချစ်မှာပဲဆိုစိတ်ကိုအမြဲတမ်းတွေးရပေါ့နော်။တော့ဆိုးဆိုးရတော့မရှိဘူးလားဒါပေမဲ့ပြိုင်ပွဲဟာဆိုရင်အဲ့လိုမျိုးပေါ့နော်နည်းနည်း speaking ဘိုင်းမရလို့ဆိုပြီးတော့အဲ့လိုမျိုးဝိုင်းပြီးတော့အဲ့လိုမျိုးအဲ့လိုဝေးရံပေးကြရလူရရှိပေါ့နော်ဒီကအဆင်မပြေဘူးဒါပေမဲ့ပို့ပြီးတော့ခွန်အားရသွားပေါ့နော်ကို့ဩငါအားနည်းချက်ဒီအများကြီးရှိပါလားဆိုတော့အများအဲ့စာရရသွားရဆိုတော့ဩတစ်ချိန်ကျအကောင်းဆုံးဖြစ်အောင်ကြိုးစားမယ်ဆိုတော့စိတ်ကတော့အများကြီးဝင်နေပေါ့နော်တမျိုးမေးကြရအခုဆိုရင်ဟိုက Miss Grand မြန်မာ2025လာတော့မယ်ပေါ့နော်အဲ့တည်းအလုံး join မှုအလုံးဖိတ်ခေါ်ပါရဲ့လို့လာပြီးပြောချော့ join တူလာချော့ပြိုင်သေးတယ်ချို့ထပ်ပြိုင်တော့ဆိုအများလာပြီးပြောကြရပါတော့เนาะအဲတပိပတ်ကအကုန်လုံး perfect ဖြစ်အကုန်လုံးပြန်ပြီး join มาပါလို့ဟုတ်ဒါတော့ surprise ပေါ့အဲတတိယတကယ်အရန်တော်ပါရဲ့တကယ်ပေါ့เนาะသူဆိုရင်တမျိုးပြောရပါတော့ဒီတမျိုး Miss Grand မြန်မာ2024မန္တလေးပွဲမှာဝင်ပါလေတမျိုးအရင် join တယ်ပေါ့ join တဲ့ချိန်မှာအာကြောကြောညူငါအရန်အားကြရပဲဆိုတော့ပြောရတဲ့ချိန်မှာသူထပ်ပြီး join တယ်အဲ့ဒီမှာအရန်ပြော်ရပါတော့တတိယတကယ်တော်ရဲ့ main ကလေးပါဘာဖြစ် fighting မှာလို့အားပေးမှုအသိမှာအကဲဟိုပြိုင်ပွဲဘန်ကောက်မှာဆိုဘန်ကောက်ထိလိုက်သွားမှာသူအားပေးပါသူအရန် strong ဖြစ်တယ်ပေါ့နော်အရန်သူ့ကိုသူ graffiti တဲ့လုံးဝရှိရဲနောက်တစ်ခုကျတော့သူနဲ့တမျိုးကျတော့ဒီပေါ့နော်တူတူတင်နန်း same သူပြီးရဲသူပေါ့နော်ခင်းနေပေါ့နော်ခင်းနေတဲ့တစ်ဖြစ်ဖြစ်နေပြိုင်ပွဲမှာတွေ့တော့အမှပို့ပြီးတော့
တယ်တယ်ခင်သွားတယ်အဲပြိုင်ပွဲမှာဆိုအမတ်တရားအများကြီးရဲ့အဲအစာအရန်တကတစ်ဖွဲ့လုံးစားကြတာတော့ဆရာကလည်းအသေးကြွေးရသူကတပည့်ကိုလုံးဝအသေးကြွေးရစားရအမတ်တရားရေတကယ်အရန်ပြောရပါတယ်ပြိုင်ပွဲတက်ချောက်လုံးကမ်းတက်ချောက်လုံးတကယ်ပြောရပါတယ်ဟုတ်အဲဟုတ်တယ်သူလုံးဝလုံးဝချင်းသွားပါအရင်ပထမရှိတဲ့တဲစုညီမဝင်တဲ့ခန္ဓာကိုယ်ကအစာအာမျက်နှာအစာလုံးဝမိုက်ပါတယ်အာဟုတ်တယ်သူအရန်ကြိုးစားရယ်သူအရန်တော်ရယ်တကယ်ဘေးလာမှာဟိုစပို့ဘေးရဲ့ဆရာရှိရဲ့အတွက်လည်းတကယ်သူတို့အရန်ပေါ့နော်တကယ်ကြော်ဖို့ကောင်းတယ်အာခုနောက်ပိုင်းကသမီးဒီပေါ့နော်ចောင်းကိုပြီးအောင်တက်မယ်ပြီးတော့ဒီအခုလက်ရှိလုပ်နေရတဲ့အလုပ်လေးကိုပေါ့နော်လုပ်နေရပေါ့နော်ဒီရုပ်ရှင်ပိုင်းမှာပို့ပြီးအားဆိုင်ဖြစ်ပြီးတော့အခုနောက်ပိုင်းကတော့ဒါကိုအားပေးမဲ့လူရှိရယ်ကိုကတော့調査わめこうあべちゃばたみをぼのけいあまくばわいねあろうてやね倒んばれとたみぼのディロガでさわんねあべびよあくちゃいにあべやプレイタ掉しこれ Jesus みゃいてまれとばいびたみばがあかんそうぴゃんを調査とまばあまばわいあろうてやね倒んばれし